မင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုပါရစေကျွန်တော်ဒီနေ့ပြပြမှာတော့ဖုန်းနံပါတ်သိရင် Facebook ပါရှာလို့ရတဲ့နည်းလေးကိုပြပြမှာဖြစ်ပါတယ်သူ့ရဲ့ Facebook နဲ့ကိုယ့်ရဲ့ Facebook က friend မဟုတ်လဲရှာလို့ရပါတယ်သူ့ရဲ့ဖုန်းနံပါတ်ကိုကိုယ့်ရဲ့ contact ထဲမှာထည့်ပြီးတော့အဲ့ဒီ application လေးနဲ့ဖွင့်ပြီးတော့ကြည့်လိုက်ရင်သူ iPhone နံပါတ်နဲ့ဖွင့်ထားတဲ့ Facebook ကိုရှာလို့ရပါတယ်အဲ့ဒါလေးကိုပြပြမှာဖြစ်ပါတယ်ခင်ဗျာကျွန်တော် channel လေးကို subscribe လုပ်ရတဲ့ဒီအနည်းအောင် subscribe လေးကိုတစ်ချက်နှိပ်ပေးပါနောက်အသစ်တင်တိုင်းသိရအောင်ဘေးကခေါင်းလောင်းပုံလေးကိုနှိပ်ပြီး all ကိုတစ်ချက်နှိပ်ပေးပါကျွန်တော်သိသမျှအားလုံးအမြဲတမ်းတင်ပေးသွားမှာပါကျွန်တော်တို့ပထမဆုံး application လေးကို download ဆွဲပါမယ် application နာမည်က icon ဖြစ်ပါတယ်အဲ့ဒီ application မှာကျွန်တော်တော့ဆွဲပြီးသားဆိုတော့တစ်ခါတည်းဝင်လိုက်ပါမယ် allowance get stuck ဒီမှာကျွန်တော်တို့ skip ကိုရွေးပေးပါ skip continue default ထားမလားဆိုတော့ cancel ပဲထားလိုက်မယ် allow ကိုဖုန်းနံပါတ်ထည့်ပါနော် connect allowance အဲ့ဒါဆိုရင်ခဏလေးစောင့်ပါmessage ဝင်လာပြီနာမည်လေးတူကောက်ထည့်လိုက်ပါတယ်ဒါလေးကို on ပေးလိုက်ပါ next allow အဲ့ဒါဆိုရင်ကြားပါပြီကျွန်တော်တယောက်ကိုကြည့်အောင်သူ့မှာမရှိဘူးသူ့မှာလည်းမရှိဘူးဒီကျွန်တော် contact ထဲမှာမှတ်ထားတဲ့လူတွေပေါ့နော်ဒီຢာတွေကသူတို့ပေးထားတဲ့ဖုန်းနံပါတ်ပေါ့ကျွန်တော်ပေးထားတဲ့ဖုန်းနံပါတ်နဲ့သူတို့ဟိုကမဖွင့်ထားဘူး Facebook မဖွင့်ထားဘူးပေါ့နော်ဒီຢာကိုကြည့်မယ်အော်ဒီမှာ Facebook တွေ့ပါပြီတစ်ချက်ဝင်ကြည့်ပါမယ်ဒီမှာဆရာချင်းမေထွန်းသူနဲ့ကျွန်တော်နဲ့ friend မဟုတ်ဘူးเนาะဒါပေမဲ့သူဖုန်းနံပါတ်နဲ့သူဖွင့်ထားတယ်ဒီကောင်ဝင်ကြည့်မယ်သူလည်း Facebook ဖွင့်ထားတယ်ကျွန်တော်နဲ့ friend မဟုတ်ပါဘူးเนาะသူဖုန်းနံပါတ်တွေနဲ့ဖွင့်ထားတာသူလည်းရှိတယ်ကျွန်တော်နဲ့ friend မဟုတ်ကြဘူးပေါ့เนาะကျွန်တော် Facebook နဲ့ friend မဟုတ်တဲ့လူတွေ friend မဟုတ်ဘဲနဲ့ဖွင့်ထားတာပေါ့သူကတော့မရှိတော့သူကတော့ရှိတယ်သူလည်းရှိတယ်အဲ့ဒီနည်းနဲ့ရှာလို့ရပါတယ်ဒါဆိုရင်ကို contact ထဲကလူတွေအဲ့ဒီဖုန်းနံပါတ်သူဆိုရင်ကျွန်တော် friend လည်းဖြစ်တယ်သူဖုန်းနံပါတ်နဲ့ Facebook မှာလည်း friend ဖြစ်တယ်ပေါ့နော်သူ iPhone နံပါတ်နဲ့ Facebook ကိုချိတ်ထားတယ်ပေါ့အဲ့ဒီနည်းနဲ့ကို contact ထဲကလူတွေ iPhone နံပါတ်နဲ့ Facebook သုံးလားမသုံးလားရှာကြည့်လို့ရပါတယ်လွယ်လွယ်လေးပါခင်ဗျာကျေးဇူးတင်ပါတယ်နောက်လည်းဒီလိုထူးထူးခြားခြားဗီဒီယိုလေးတွေကျွန်တော်လေးလာလို့ရသလောက်အကုန်လုံးတင်ပေးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးထားကြပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ